မင်္ဂလာပါကျမရဲ့ပကြီးကပါလေးရနေကျေးဇူးလိုက်ပါတယ်ကျမရဲ့နာမည်ကတော့ချွေငင်းဖြစ်ပါတယ်လက်ရှိမှာတော့ပကြီးဆရာမတယောက်အဖြစ်အချိန်ပြည့်ရတည်နိုင်ဖို့ကြိုးစားနေတာပါပကြီးလောကရဲ့ဟိုအင်ဂျင်နီယာတက်တူပြီးတော့လက်စီကိုစီးနေတဲ့ဆိုင်ကလေးကိုရောင်းပြီးတော့ရန်ကုန်မှာပထမဆုံးပကြီးပြပွဲလာလုပ်ပါတယ်ဒီချိန်ငယ်နေရပကြီးလောကရဲ့ဝင်ရောက်လာတာအခုချိန်ဆိုလို့ရှိရင်တော့ဆယ်နှစ်ကျော်နေပါပြီလက်ရှိမှာတော့ရန်ကုန်မှာလည်းနေတယ်မန္တလေးမှာလည်းနေတယ်ပြီးတော့ပကြီးတွေဆွဲတယ်တရုတ်ဖော်ပုံတွေဆွဲတယ်ရုပ်ရှင်တွေဗီဒီယိုတွေအတွက်လည်း art writer အဖြစ်နဲ့ပကြီးတွေရေးဆွဲဖန်တီးနေနေထိုင်နေပါတယ်ပကြီးကိုပထမဆုံးစခဲ့တော့ကတော့ဝါထနာအရာပဲစဖြစ်ခဲ့တာပါဆယ်ကျော်သက်ခေါင်းမာတယ်မိခွန်းနဲ့အများကြီးမိတက်တယ်ပကြီးကိုအယံဝါထနာပါတယ်ကောင်မလေးတယောက်အဖြစ်နဲ့စဖြစ်ခဲ့တာပါဒါပေမဲ့အဲ့ဒီအချိန်မှာဒီကိုယ်တိုင်လည်းခံစားရတယ်ကိုယ့်ရဲ့တငယ်ချင်းတွေလည်းကြုံတွေ့ရတယ်မြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးတွေရဲ့မညီမျှမှုတွေအနိုင်ကျင့်ခံရမှုတွေပြီးလို့ရှိရင်မလွန်ကျုံမှုတွေကိုယ်တမို့ကိုမိနေတဲ့အခိုက်အတန့်တွေဒီရတွေအများကြီးကိုကြုံတွေ့လာတဲ့အခါမှာအာကိုဆွဲတော့ငါဘာပကြီးကားတွေဆွဲမှလဲပေါ့နော်ဒီတော့ကိုနေတိုင်းကြုံတွေ့နေရတယ်နေတိုင်းခံစားနေရတယ်ဒီအမျိုးသမီးတွေရဲ့ပြဿနာတွေကိုပဲပကြီးကားတွေကနေတဆင့်ဒီကိုပြောချင်တဲ့စကားလုံးတွေကိုပြောချင်တဲ့စကားတွေကိုပကြီးကိုအသုံးပြုပြီးတော့နင်းညညနဲ့ဖန်ပြီးဖော်ပြဖို့အတွက်ဆုံးဖြတ်ရင်လည်းပကြီးဆရာမအဖြစ်ရရှိလာတာပါချွဆဲရပကြီးကားတွေကအများသောအားဖြင့်အမျိုးသမီးပကြီးကားတွေများပါတယ်ဟိုးအရင်တုန်းကတော့ဒီဘလူးတွေတိုက်ခိုက်နေတာတွေဟိုတမိုင်းတွေကဒီဒန်တာရီတွေကတရိတ်ဆန်နေအချင်းချင်းတိုက်ခိုက်နေတဲ့ပုံတွေရေးဆွဲတဲ့အတိုင်းပဲခုနပြောခဲ့သလိုပဲဒီအမျိုးသမီးအကြောင်းတွေကိုစဉ်းစားပြီးတော့မိခွန်းတွေထုတ်လာတဲ့အချိန်အစပြီးတော့ဒီအမျိုးသမီးအကြောင်းတွေကိုပဲအရန်ကိုစိတ်ဝင်စားခဲ့တယ်ဒီအကြောင်းတွေနဲ့ပတ်သက်ပြီးတော့အရန်လက်ခံစားရတယ်အရန်လည်းပြောချင်တဲ့အကြောင်းတွေအများကြီးကိုပြင်ထန်လာတဲ့အတွက်ဒီအမျိုးသမီးပကြီးကားတွေကိုရေးဆွဲလာတာပုံများပါတယ်အမျိုးသမီးပကြီးကားတွေတွေ့ရတယ်ချွေးချင်းဆဲပကြီးကားတွေကအယောင်အားပြင်းပြင်းဆုတ်ချက်ကြမ်းကြမ်းနဲ့ဒီကိုယုံကြည်မှုရှိတဲ့အမျိုးသမီးတွေဒီပြင်မိခိုးထုတ်တဲ့ကြည့်တဲ့သူကိုပြန်ပြီးမိခိုးထုတ်တဲ့ပုံစံမျိုးတွေနဲ့ခက်ရဲရဲရေးဆွဲထားတဲ့ပုံစံမျိုးတွေကိုတွေ့ရတတ်ပါတယ်တစ်ခါတလေလည်းမကြိုက်တဲ့လူတွေနဲ့လည်းကြုံရတဲ့ဝေဖန်ခံရတာမျိုးလည်းကြုံရတယ်ဘာလို့ဆိုတော့ဒီမြမပြည်ရဲ့ဒီလူမှုပတ်ဝန်းကျင်အရာမိန်းကလေးတယောက်အနေနဲ့ရှက်ပြီးတော့ကုတ်ကုတ်ကလေးနဲ့နေရမယ့်အချိန်မျိုးမှာကိုကဒီရှက်တဲ့ကိုကိုလေးနေရမယ့်အချိန်မျိုးမှာကိုကအရန်ကိုမိခွန်းထုတ်ပြီးတော့ကိုခိုင်းပါတယ်ယုံကြည်မှုရှိတဲ့ကို့အဖြစ်ကိုလက်ခံနိုင်တဲ့အမျိုးသမီးပုံစံမျိုးကိုအရန်ပူပွင့်လင်းလင်းဖော်ပြပြီးရေးဆွဲတဲ့အခါမှာတော့တခါလေးမကြိုက်တာမျိုးတွေဖြစ်တတ်ပါတယ်ဒါပေမဲ့လည်းဒီရောက်ချူကယုံကြည်ပါတယ်လက်ခံထားပါတယ်လို့မကြိုက်တဲ့လူရှိလာခဲ့လို့ရှိရင်လည်းလက်မခံနိုင်လို့ရှိရင်လည်းချူရဲ့အကြောင်းကိုတခြားပြန်ပြီးရှင်းပြပေးတဲ့ကိုကတဖြည်းဖြည်းနဲ့ဒီပြဿနာတော့နေတော့နေလာတာပေါ့နော်ဒီလိုမျိုးပဲဖြည့်ရှင်းရင်းနဲ့ပဲပကြီးကားတွေဆက်ပြီးတော့ရေးဆွဲပါတယ်။လက်ရှိမှာတော့ကိုဗစ်လည်းဖြစ်လာတယ်။ကိုဗစ်ကြောင့်ချစ်စင်းသားတဲ့အကြောင်းအရာတွေစဉ်းစားတဲ့အတွေ့အခေါ်တွေလည်းပြောင်းလဲလာတယ်။ဘာဖြစ်လို့လဲဆိုတော့လူတွေကကိုဖြစ်ချင်တဲ့အကြောင်းအရာကိုအာယုံဆိုင်တဲ့အရာတစ်ခုနဲ့အနောက်ကိုပဲအသေးအတန်လိုက်တဲ့အခါကျန်တဲ့အရာတွေကိုလည်းမေ့သွားတယ်။ဥပမာစီးပွားရေးရှိမယ်၊နိုင်ငံရေးရှိမယ်၊ခုလိုမျိုးကြောင်မတန်းတကြီးရှိမယ်၊လူခွင့်ရေးရှိမယ်ဒီလိုပေါ့နော်။ဒီလူရေးကိစ္စတွေနဲ့ပို့ပြီးတော့ကောင်းတဲ့လူပတ်ဝန်းကျင်တည်ဆောက်ဖို့ဆိုတဲ့ကောင်းတဲ့အချက်နဲ့ပဲကိုတွေကအလုပ်တော်ရှုံနေတယ်ဒါမယ်ချန်နယ်တရိတ်ဆန်နေတဘာဝပတ်ဝန်းကျင်တွေအတွက်ကိုကိုရီးယားတခါတလေမတွေ့တော့မိပဲနဲ့မိနေတက်တဲ့ဘာပဲဖြစ်ဖြစ်ပြန်စစ်စားလိုက်ရင်ဒီကဘာကြီးကိုသူတို့လည်းပိုင်ဆိုင်မှုရှိတယ်သူတို့အတွက်လည်းအခွင့်အရေးအများကြီးရှိတဲ့အတွက်အခုချိန်မှာတော့သူကချူဆွဲတဲ့ပကြီးကားတွေကဒီလူသားရဲ့တရိတ်ဆန်ရဲ့တဘာဝပတ်ဝန်းကျင်ရဲ့ဘလိုမျိုးညီညွတ်ညွတ်ညွတ်အတူတကွာညီမျှတဲ့တဟဆာတာဖြစ်တဲ့ဘဝတွေတိဆောက်ပြီးတော့နေထိုင်မလဲပေါ့နော်အဲ့လိုမျိုးပကြီးကားလေးတွေကနေစဉ်းစားရင်းနဲ့တွင်းရင်းနဲ့ဖန်တီးပြီးတော့အခုချိန်မှာရေးဆွဲဖြစ်နေပါတယ်ဒီပကြီးကားနမူနာတပုံလေးကိုလည်းပို့ပေးလိုက်ပါတယ်ဒီပကြီးကားလေးကိုကြည့်ရင်းနဲ့ဒီ3ဦး3ဖက်ပေါ့နော်ညီညွတ်မြတ်တဲ့တဲ့ဘဝတွေတိဆောက်ပြီးနေထိုင်ဖို့ဟိုဖန်တီးထားပါတယ်ချို့ရဲ့ပကြီးကားထဲမှာအယောင်အားတွေကိုပြင်လာတွေ့ရပါမယ်ဘာဖြစ်လို့လဲဆိုတော့ကြည့်တဲ့လူကိုအယောင်နေနဲ့လွှမ်းမိုးပြီးတော့အယောင်နေမှာနေခံစားချက်တွေရှိနေတာကိုပြောပြချင်လိုက်တာပါနောက်ပြီးတော့ဒီပကြီးကားထဲမှာတရိတ်ဆန်လို့ဆွဲတဲ့အခါမှာလည်းတရိတ်ဆန်ကိုတဘာဝမှာမြင်ရတဲ့တရိတ်ဆန်မျိုးမဟုတ်ဘဲနဲ့မြမပြီးပြည်ရဲ့မြမမှုဒီမြမရိုးရပကြီးမှာမြင်ရတဲ့တဏ္ဍာရီတွေကတရိတ်ဆန်ပုံတွေကိုပြန်ပြီးတုံ့ပြန်ထားပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလူပပပတ်ဝန်းကျင်မှာဒီဟိုတမိုင်းရယ်ပြီးလို့ရှိရင်ဒီလူမှုပတ်ဝန်းကျင်ကပြောင်းလဲလာတဲ့အကြောင်းအရာတွေကချာတွေပေါ့နော်အဲရင်ရိုးရာတွေရင်ကျိမှုတွေကဟိုအရင်ကနေကနေဖြည်းဖြည်းဆင်းသက်လာပြီးပြောင်းလဲလာတဲ့ပုံစံမျိုးဒီအရာလည်းခုချိန်မှာကိုရီးယားကိုရိုက်ခတ်နေတယ်ဆိုတော့အော်ပြောချင်တဲ့အတွက်ဟိုအရင်တော့ကရိုးရာတရိတ်ဆန်လေးတွေကိုပြန်ပြီးတော့အသုံးပြုထားပါတယ်
ားလုံးလည်းနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ကျေးဇူးများတင်ပါတယ်